Hello မင်္ဂလာပါကျွန်တော်ကမန္တလေးမြို့ M3 Mobile Phone ပြည်ပြည်တင်တန်းက Founder ကိုနိုင်လေးမှာလက်ရှိမှာမန္တလေးမှာ Software Hardware တင်တန်းတွေကိုရက်တိုရက်ရှည်နေနဲ့ပြပေးနေပါတယ်။နှစ်လခွဲတင်တန်းတွေပြီးတော့ကျတော့တပတ်10ရက်နဲ့အချိန်အားသလိုညှိပြီးတင်တဲ့တင်တန်းတွေ2ရက်3ရက်တင်တန်းတင်နေကြည့်လို့လာတက်လို့ရပါတယ်။ဟုတ်ပြီဒီနေ့ပြောမယ့်အကြောင်းအရာကဘာလဲဆိုတော့ UFI ရဲ့ latest version ကဘာဖြစ်လို့ MTKK လာဖြစ်သွားတာလဲ။ UFI ရဲ့ latest version မှာရဲ့ factory image မှာရှိတဲ့ MTK အကွက်ကဘာဖြစ်လို့အမြဲတမ်းတည်နေရတာလဲကျွန်တော်သွားကြည့်ကြည့်အောင်နံပါတ်1ကတော့ UFI website ပေါ့ UFI box ရဲ့ website ထဲကိုကျွန်တော်အရင်ဝင်ကြည့်မယ် UFI ကျွန်တော်တို့ news and update ထဲကိုသွားမယ်ဒီအားက UFI box ထဲကိုသွားမယ်ခုနကဘယ်ကနေ UFI software တွေအသစ်တွေဘယ်က download ဆွဲရလဲအမေကျွန်တော် UFI-box.com appကိုသွားလိုက်မယ်ဒီထဲကိုသွားလိုက်ရင်ဒါ UFI ရဲ့ UFI box ရဲ့ home page ကိုရောက်မယ်ပေါ့နော်အဲ့ဒီကနေမှအစ်တစ်တွေ download ဆိုရင်ဒီ download ထဲကနေသွားလို့မရပါဘူးဒီ download ထဲမှာအဟောင်းတွေပဲရှိတယ် version နောက်ဆုံးထွက်တဲ့ version တွေကဒီမှာရှိတယ်ဒီမှာကြည့်အောင်ဘာတွေ့လဲဆိုတော့ UFI box news တဲ့တင်ပေါ့နော်သူနဲ့အချက်လက်က UFI box software version 1.4.0.1663 auto update released auto update ဆိုတာကအဲဒီ download ဆွဲစရာ file မပါဘူး UFI နေရာနဲ့ synchronize လုပ်ပေးရမယ့် file ပေါ့ matchla 9ရက်နေရာနဲ့လုပ်ပေးထားတယ်သူကရေးပြထားတယ်ဘာလဲဆိုတော့သူဘယ်နေရာတွေပြောင်းသွားလဲအစ်စ်ပြောင်းသွားတာ Android 2ပေါ့မှာဒါတွေပြောင်းသွားတယ်ပေါ့ note ကဒါတွေရှိတယ်ပေါ့နော်ဒါ EMMC 2ပေါ့မှာဘာပြောင်းသွားလဲတဲ့ back fixed တယ်ကျွန်တော်ဒါလေးပြချင်လို့ media tag repetition issue fix on factory image tab တဲ့အဲ့လေမသိရင်တော့ media tagand factory image tab ထဲမှာရှိတဲ့ media tag repetition မှာရှိနေခဲ့ဘူးတဲ့ပြဿနာကသူက fix ပြီးသွားပြီတဲ့အရင်ကအဲ့တော့အရင်ရှိနေခဲ့တဲ့ပြဿနာကပါလဲဆိုတော့အရင်ရှိနေတဲ့ပြဿနာကကျွန်တော်ဟောပြောပွဲမှာပြောခဲ့တယ် scatter file ကိုရွေးလိုက်ရင် all partition ကိုအမှန်ချင်းမချစ်ထားခဲ့ပဲနဲ့ repetition ကိုအမှန်ချင်းချစ်ပြီး flat လိုက်ရင်သူက partition အကုန်လုံးမပါတော့ partition ပိုင်းလိုက်တဲ့နေရာမှာကျွန်တော်ခဏနေကြရင်ပြမယ်အရင် error ကိုပြပေးမယ်နော်အရင် error ပြပေးမယ်ဒီအစ်စ် error ရတော့အဲ့ဒါကိုတော့ fix လိုက်တယ်ဒါမဲ့ပုံဆိုးသွားတဲ့ဟာတွေရှိတယ် okay အဲ့တော့ဒီကောင်က version အဟောင်း version အစ်စ်နောက်ဆုံးထွက်တဲ့ကောင် 1.4.0.1663 ဒါပေမဲ့သူ့ရဲ့နည်းနည်းနောက်တဲ့ဟာမှာ version အဟောင်းတစ်ခုရှိရယ် 4.4.1464 ဒီကောင်ကကျတော့2019 September 28ရက်နေ့ကထွက်ထားတယ်သူ့ကိုတော့ download ဆွဲလို့ရတယ်ကျွန်တော်တို့download ဆွဲလို့ website ကဒီမှာ mirror link နဲ့ media fire down မလား mika down မလား drive google drive က down မလားကြိုက်တဲ့နေရာ down ပေါ့နော်ကျွန်တော်စီမှာ down မိသားရှိရယ် version ကဘယ်လောက်လဲမေ့သွားရယ် 464 1464ပေါ့နော်ကျွန်တော်စီမှာ down မိသားရှိတာက UFI ဒါအတွင်းမိသားတော့ရှိနေ UFI download ထည့်ပေးတော့လိုက်တော့download compressed UFI အများကြီးပဲ down ထားမရှိဘူးမှလို့ UFI set up အဲဒါလေးကို install လုပ်လိုက်ပါတော့ကျွန်တော်ကလုပ်ပြီးသားတော့လုပ်ပြီးသားပဲဒါမဲ့တစ်ခေါက် install လုပ်ပြမယ် UFI ပေါက်ချိန်ထားပါပြီးတော့ဒါ driver တွေဘာတွေညာရေမရှိဘူးဆိုတွင်းထားလိုက်ကျွန်တော်ရှိပြီးသားမို့မတွင်းတော့ဘူးသူကဟောင်းဖြတ်ပေး version အဟောင်းကိုဖြတ်လိုက်မယ် version အစ်စ်ကို version အဟောင်းဆိုတာကအရင် install လုပ်ထားတဲ့ version ကိုအစ်စ်ပဲဖြစ်ဖြစ်အဟောင်းမဖြစ်ဖြစ်အမြင့်ပဲဖြစ်ဖြစ်အနေပဲဖြစ်ဖြစ်သူအရင်ဖြတ်မယ်ပြီးတော့လက်ရှိတွင်းမဲ့ကောင်တွင်းလိုက်မယ်ဒီကောင်လေးကယ်နေလို့ကျွန်တော်တို့ MTK တွေကိုအလုပ်လုပ်လို့ရနေသေးရပါတော့ဒီကောင်မရှိရင် MTK မှာနည်းနည်းတိုင်ပတ်လိမ့်မယ်ဟုတ်ပြီဒီကတော့ UFI ကိုသွင်းပြီးသွားပြီဆိုတော့ဒီမှာ additional package ၄ခုရှိတယ်ဘာလို့ဆိုတော့ Android app DB database file package ရှိတယ်ဒီကောင်က Android 2ပေါ့မှာသုံးတဲ့ကောင်ဘာလို့လဲဆိုတော့အဲ programmer file တွေပါမယ်ပြီးတော့ကျတော့တခြား DA တို့ဘာလို့ပါမယ်ဒီထဲမှာ media tag database super user root out တဲ့ကောင် ISP picture ဒါတွေကတော့လုံးဝ UFI စသုံးမဲ့လူပဲဖြစ်ဖြစ်မရှိသေးတဲ့လူပဲဖြစ်ဖြစ်ဒါတွေအကုန်လုံးအမှန်ကြီးချစ်ပြီးတော့ဒါလိုမျိုးလေးအယောင်လေးဖြစ်လာပြီးတော့ next ကိုနှိပ်ပါကျွန်တော်စီမှာတော့ကျွန်တော်ကအမြန်ပြကြင်တာမလို့ရှိမရှိကျွန်တော်ဒါတွေကိုကြော်ပါလိုက်မယ်မပြတော့ဟုတ်ပြီနော်ဒါပြီးသွားပြီပြီးသွားရင် launch UFI EMMC 2 box launch UFI Android 2 box UFI 2 box ဖွင့်မှာလား Android 2 box ဖွင့်မှာလား EMMC 2 box ဖွင့်မှာလားကျွန်တော် EMMC 2 box ကိုဖွင့်မယ်အမှန်ကြီးလေးချစ်တာပြီးတော့ finish နေလိုက်တာ ਨੇ ပွင့်လာခဏဆောင်မယ်အဲဒီမှာသူက internet ချိန်ထားလိုက်တာ ਨੇ ဘာတွေ့လဲဆိုတော့
update ถွက်နေပြီဆိုပြီးလာတွေ့တယ်ဘလောက် version ဘလောက်လဲဆိုခုန663နေရတော့မဟုတ်တော့668ဖြစ်သွားတယ်ပို့ဆိုးมาပဲဟုတ်ပြီเนาะတွားပြီးတော့ update မတင်နဲ့ update တင်ရင် update တင်ရင်ပို့ဆိုးသွားမယ်အဲ့တော့လက်ရှိကြည့်ကြအောင် factory image tab ပေါ့နော် factory image tab ကိုသွားမယ်ကျွန်တော်စီမှာ m media tag ကိုရွေးမယ် m လွဲမသွားခင်ကျွန်တော်ဒီမှာ em မရှိလို့တစ်ချက်ဆက်ပြအောင်မယ်အဲ့ဒါ define နဲ့ကြည့်မယ် rc ထည့်ထားပေါ့ခွက်ထဲမှာအဲဒီကောင်ကဘာလဲဒီမှာဆိုရင် em စီဘလောက် version ဘလောက် user partition နဲ့ပါတယ်ဘာမှမရှိဘူးလုံးဝပြောင်းပြီနော်တေချာတော့အောင်ကျွန်တော်ဒီမှာတစ်ချက် erase factory erase တစ်ချက်ပေါ့အဲ့ပြီးသွားပြီပြီးသွားရင် factory image အကွက်ထဲမှာသူ့ရဲ့ error ဖြစ်ပါတယ်ဆိုရင် factory image အကွက်ထဲမှာကျွန်တော် media tag ကိုရွေးမယ်ရွေးပြီးသွားရင် firmware တစ်ခုရေးကြည့်မယ် firmware ကဘယ်ကောင်ရေးမလဲဆိုတော့ Redmi 6A ကျွန်တော် download ဆွဲထားတဲ့ Redmi 6A တစ်ခုရေးလိုက်မယ် get test ပေါ့ okay အဲ့ဒီနေရာမှာအရင်တုန်းက error ကအရင် version ပေါ့အရင် version ဆိုတာဒီ version အခုလက်ရှိသုံးနေတဲ့ version အဟောင်းဒီ version အဟောင်းရဲ့ error ကဒီ show all partition ကိုအမှန်မချစ်ဖဲနဲ့ဒီ repartition ကိုအမှန်ချစ်ချစ်ပြီး right လောက်လိုက်ရင်ဘာဖြစ်သွားလဲဆိုတော့ရှင်းသမျှ partition အကုန်မပါတော့ဘဲနဲ့လက်ရှိအမှန်ချစ်ချစ်ထားတဲ့ partition တွေပဲ EMC တွေမှာ partition ပိုင်းမိတာဖြစ်သွားတယ်ဆိုလိုတာကဒီထဲမှာ passive partition မပါဘူးယာတော့ကြည့်ကျွန်တော်ကြည့်ပြမယ်အဲဒီမှာကြည့်ကြည့်ရင် preloaded recovery MD1 MD1 ဆိုတာကဒါ modern ပေါ့SPM FW ဒီကောင်တွေကြတော့မသိဘူးထားလဲ SCP SCP SSPM VV meter LK LK2 boot logo OD cast D1 D2 vendor system cache user data အဲ့မှာကြည့်ခုနကပြောလို့ passit မပါဘူး Xiaomi phone တလုံးက passit ကဒါအကောင့်လောက်ဖြည့်တဲ့နေရာမှာဘာညာဆိုအရေးကြီးတယ်ဗျာအဲ့တော့ဒီလို partition အစုံမပါဘဲနဲ့ passit တွေမကောင်တခြားမပါတဲ့ partition တွေရှိသေးတယ်နော် protect 1 protect 2တို့ပါတော့အကောင့်တွေရှိသေးတယ်အဲ့တော့ partition အစုံမပါဘဲနဲ့EMMC တဲ့ကို partition တော့ပိုင်းလိုက်တယ်သူကလည်းသူ partition ပိုင်းလိုက်တယ်အကုန်လုံးလည်းမပါဘူးပြီးတော့ရင်အဲ့ကောင် EMMC မှာပြန်အဲ့ချိန်ကျရင်ဖုန်းကစစ်ကြည့်လိုက်ရင်တော့ partition တွေမြင်ရမယ်ပြီးတော့ရင်သူ့ရဲ့ system info တွေမြင်ရမယ် system info ဆိုတာ get test ဘလောက်ပါဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အဲ့လိုမျိုး version ဘလောက်ပါညာဆိုပြီးမြင်ရမယ်ဒါပေမဲ့ EMMC ဖုန်းမှာ bug လိုက်ရင် no လာမှာမဟုတ်ဒီကောင်အရင် version တော့အဟောင်းဆိုဒီ show all partition ကိုအမှန်ကြီးချရတယ်ပြီးတော့မှ repetition ကိုအမှန်ကြီးချပြီးတော့ကျွန်တော် right ကိုလောက်ရတယ်ကျွန်တော်လောတော့တဲ့အချိန်ကြာမှာဆိုလို့ဒီမှာဆိုရင်ဘာတွေပါလာလဲဆိုတော့ PGPD တဲ့ primary GPD boot para para ESPDB FRB NV ပါညာတာတွေကလည်းအများကြီးပါလာတယ်ပေါ့နော် meter data passit ဒီမှာ pad dev info dev info ပါညာတာတွေကလည်းပါလာတယ်အခုလောလောဆယ် system လေးကိုအမှန်ကြီးချုပ်ပြီးကျွန်တော်ရေးပြမယ်သူကဘာလုပ်သွားလဲ number 1က repetition လုပ်တယ် MPR GPD ဘလောက်ဘလောက်ဘလောက်ဆိုပြီးတော့ဒီကောင်ကစမှတ်ကနေပြီးတော့34စက်တာဆိုတော့ဒါဘလောက်ရှိလဲဆိုတော့512 kilobyte နဲ့တွက်လိုက်စက်ခွန် kilobyte 512 byte နဲ့တွက်လိုက်စက်ခွန် kilobyte အဲ့တော့ဒီနေရာမှာတကူးမှတ်ထားပါ EMMC GPD သုံးထားတဲ့ EMMC ပေါ့နော် GPD သုံးထားတဲ့ EMMC ဆိုတာ Qualcomm ဖြစ်ခြင်းဖြစ်မဲ့ MTK ဖြစ်ခြင်းဖြစ်မဲ့ဒီ MTK က GPD သုံးထားတဲ့ကောင်ပြီးတော့ Exynos တော့ဗာ CPU ပဲသုံးတော့ GPU GPD သုံးထားတဲ့ EMMC ရဲ့ဆက်ဆက်လာခြင်း၃ညအစမှတ်ကနေပထမဦးဆုံးစက်ခွန် kilobyte ကဒါ gpd.bin မှာ gpd.bin ဟုတ်ပြီနော်ဆက်ဆက်လာခြင်း0ကနေစက်ခွန် kilobyte က gpd.bin အဲဒီကောင်ကပထမဦးဆုံးဒီမှာ32 sector ဆိုတာက32 sector ဆိုတော့တကယ်တမ်းဟိုတက် sector ကို512 byte ရှိတယ်အဲ့နှစ်ခုမြောက်လိုက်စက်ခွန် kilobyte ကြာတယ်ဟုတ်ပြီနော်အဲဒီမှာတစ်ခုကြည့်ကျွန်တော်ရေးနေတဲ့ data တွေအဲဒါဆိုရင်system ကိုအမှန်ကြီးဖြုတ်ထားခဲ့လို့ဒါ system ကြော်သွားပြီးဒီမှာအကုန်ပြီးသွားပြီအကုန်ပြီးသွားရင်ကျွန်တော် identify တစ်ချက်ပြန်လုပ်လိုက်မယ် general bug ကိုသွားပြီးတော့ identify လုပ်လိုက်မယ် system ကိုဖြုတ်ရေးထားခဲ့တာဖြစ်တဲ့အတွက်ဒီနားမှာဒီဘက်မှာဆို system partition အကြောင်းဘာညာဘာညာပေါ်လာမှာမဟုတ်ဘူးဒါပေမဲ့ဒီဟာဟန်လိုက်ခဏစဒီမှာ system info တစ်ချက် read နေပြဿနာ system ကမပါခဲ့ဘူးကျွန်တော်ကဖြုတ်ထားခဲ့တယ်ဒီမှာနှိပ်မရဟန်လိုက်လာမယ်ပြလိုက်မယ်။ရောက်ပြလိုက်မယ်။ခုန EMMC ပဲเนาะကျွန်တော်တို့အားပါကြီးလေး
ขนาดเลยดีกว่าอินเทอร์เน็ตเนี่ยดูอย่างภาษาดีละจอยาเลยอันนี้ define เราเลยไหมก็ไม่มีอย่างเดียว bin id ดูบาร์เราแบบนี้อ่ะบาร์เราจะโน้ต c m value system partition เลยอุปชอบทารุดี md ช่างงานคนนี้ดู scan test ดู xiaomi band ดูประกอบที่จะเราไปที่อันนี้จีโรยาเลยส่วน boot partition เนี่ยดู recovery partition เนี่ยดูที่ช้า fan ดา partition เนี่ยดูบาร์เราเนี่ยงั้นจีโรยาเลยไอ้เรา user area partition เนี่ยมาตัวจีไลน์เนี่ยมา partition เนี่ยก็มีอะไรอย่าง dem series มาชื่อเรียก partition ไปมีดา partition เนี่ยมีอะไรคุณจะโน้ตว่าเช่น update เราเลยไหมขนาดเล็กเช่นขนาดเล็กเช่นจำได้ไหมตามวันเด็กเช่นเปลี่ยนวิบยา desktop ทำมา files get test image scada ที่มาดูเยอะดา partition นี่ก็หนอเปล่าเซกันนี่ start address กับเปล่า address กับเปล่า start address กับเปล่า end address กับเปล่าบางอย่างที่จะมายืนยันอะไรถ้าจะโน้ตอุบมาเปลี่ยนวิบยาละอุบมาสุดท้ายขนาดนี้ที่น้ำมาดูว่าบาร์เปลี่ยนมาเลยก็จำได้หนอนี่พี่ตัวเวชูซ่าเอียพาร์ติชันเนี่ยมาเลยที่มาพาร์ติชันได้ชีเลยนอกตะคุกะนอกตะคุกะอายุจีราตะคุกะ MTG นอกทวัดเดอเมียนโฟนนี่มาฟันเวยยีลุไม่ย่าละบะผิดลุเลยอุมาออโบเว็บผิดผิดวีโวเว็บผิดผิดชาวเมมเว็บผิดผิดดีแฟคทอรี่อิมเมจแตกก็นี่ไปแล้วฟันเวยเลจีฟันเวยดีไฟเนชั่นโนจินและโนเมไม่โนจินและไม่โนบะผิดลุไม่โนดาเลยโนบะผิดลุโนดาเลยเรมิซีดีตรงอ่ะเรมิซีซีตรงอ่ะยังโนอ่ะโนเลยเปียบะผิดลุโนดาเลยสรอกดีแบ็คแกฟันเวยชื่อจริงๆไม่ชื่อจริงแบ็คแก EMMC data ชื่อจริงๆไม่ชื่อจริงส่วนที่มาชัวร์พาร์ติชั่นอเมจชิปดีกว่ารีพาร์ติชั่นให้ไรท์ให้ไล่ตาเนี่ยชื่อเนี่ยพาร์ติชั่นเนี่ยอกลงป้ายมีตาဖြစ်သွားมั้ยဒီဘက်မှာပါတယ်ပါတီရှင်တွေသူပိုင်းမိတာအဲဒီမှာ para တော့ boot para recovery frb nb ပါညာတာတွေကတည်းအကုန်လုံးပါပြီးသား show ပါတီရှင်ကိုအမှန်ချင်းမချစ်ခဲ့လို့ဆိုတော့ဒါပြဿနာရှိရအမှန်ချင်းမချစ်ခဲ့မယ် right နှိပ်လိုက်တယ်ဆိုရင်တော့ဒီမြင်သမျှပထမဆုံး scatter လေး loading လုပ်တဲ့အချိန်မှာပေါ်သမျှပါတီရှင်နည်းနည်းလေးပဲပါလာမှာအချိန်ကြာရင်အဆင်မပြေဘူး show ပါတီရှင်နှိပ်ပြီးတော့အမှန်ချင်းချစ်ပြီးတော့ခုန right နှိပ်လိုက်ပါဒီမှာအဲ့ဒါဆိုပါတီရှင်အစုံမြင်ရလိမ့်မယ်ဘီကောင်ကဘာကိုကြည့်ပြီးတော့လုပ်သွားတယ်ဆိုတော့အဲ scatter ကိုကြည့်ပြီးတော့လုပ်သွားတာစကတော့ကြည့်ပြီး partition ပိုင်းမိသွားတာ partition ပိုင်းမိတာပါလေဒီမှာကြည့် primary gpt ဆိုတဲ့ file ရောက်လာတာဒါသူ့ဟာနဲ့သူ create လုပ်ပေးသွားတာဘယ်သူက create လုပ်ပေးတာလဲ uf file က create လုပ်ပေးတာဒီ partition က scatter ထဲမှာမပေါ့ဒီ pgpt မဟုတ်နော် pgpt နဲ့ဘာမှမဆိုင်ဘူး pgpt က file ကိုမရှိဘူးဒီ pgpt ဆိုတဲ့ file ကဒီထဲမှာပါလားမပါဘူး primary gpt secondary gpt sgpt ဆိုတာရှိတယ်အဲ့ကောင်လည်းမပါဘူးဒီ user area partition ထဲမှာရှိတဲ့ဒီ primary gpt ဆိုတဲ့ file တွေကဒီမှာခုနပြောလို့ 32 kilobyte တောင်ရှိတယ်ဒီထဲမှာသူကနှစ်ဆပေါ့ primary gpt ရဲ့ packet gpt ရဲ့ main 0 gpt ဆိုတဲ့ကောင်အဲ့တော့နှစ်ခုပေါင်းလိုက်တာအဲ့တော့ 32 kilobyte ဖြစ်သွားအဲ့ဒီကောင်ကထိတ်ဆုံးမှရောက်လာတာဘယ်လိုလုပ်ရောက်လာတာလဲဆို file မရှိဘဲနဲ့ဘယ်လိုလုပ်ရောက်လာတယ်ဆို create လုပ်ပြီးရောက်လာတာပက်ကက်ထုတ်ကြည့်လို့ရတယ်ကျွန်တော် read ပြမယ်ထည့်ရေးမထောင်းတော့ထည့်ရေးတဲ့အထဲမှာ GPT မပေါ့ကျွန်တော် read ပြမယ် primary GPT လေးပဲ read ပဲ not blank လို့ပြပေးတယ် hex editor နဲ့ကြည့်မယ် data ရှိလားမရှိလားနည်းနည်းလေးဆင်းကြည့်မယ်အားဒီမှာရောက်လာပြီ android disk ပါညာပေါ့ uef file partition တွေပဲpartition table ပဲပါလဲဆို uef file partition table ef file partition table ပေါ့ဒီထဲမှာပါရင်ရှိလဲတခြား cache partition အတွက်ခွဲပေးထားတဲ့ boot လို့ t2 t1 ဘာညာသားတွေကဆိုပြီးတော့ခွဲပေးထားတယ်ဒီကောင်ကဘယ်ရရလဲဆိုတော့ uef file က create လုပ်ပေးတာ uef file ကဘယ်ဟာကိုကြည့်ပြီး create လုပ်ပေးတာလဲဆိုတော့ scatter ကိုသူ့ထဲမှာထည့်လိုက်တဲ့ scatter ကိုကြည့်ပြီးတော့ create လုပ်ပေးတာဟုတ်ပြီနော်အဲ့ဆို boot power ကျွန်တော်မထည့်ထားဘူးပြကျွန်တော် reload ပဲဗျာခုနကမပါတော့ကျွန်တော် reload ပြီးပြီးတော့ hash editor နဲ့ဝင်ကြည့်လိုက်မယ် blank ဖြစ်နေလားမဖြစ်နေလားyes black ကျွန်တော်မထည့်တာပါရာကျွန်တော်မထည့်တာ reload မယ် yes black ဆိုလိုတာကကျွန်တော်မထည့်ထားတဲ့ file တွေကအကုန် blank ဖြစ်သွားတယ်ဒါပေမဲ့ primary gpt ကိုလည်းခုန firmware ထဲမှာမပါဘူးဒီ firmware ထဲမှာ factory image ဆိုတဲ့ firmware ထဲမှာတော်ကြီး scatter ထဲမှာလည်းမပါဘူးပြီးတော့ကျွန်တော် file ထဲမှာလည်း img file ထဲမှာလည်းခုန firmware folder ရဲ့ image ဆိုတဲ့ folder ထဲမှာ primary gpt.bin.img ဆိုတဲ့ file လိုက်ရှာကြည့်မရှိဘူးဒါပေမဲ့ဒီ primary gpt ဆိုတဲ့ file partition နေရာမှာ emfc တရားနေရာမှာဒီ file ကဘယ်လိုလောက်ရောက်လာတာလဲခုနပြောပြီးသား
สกัดดาเรก็สกัดดาโก้จีบีโร่ UFI นี่ดีกองครีเอทลงไปละดีฟังชันบาโล MDG เรามา UFI เนี่ยนู่นลุยละฟังไว้เรามาบ่าวอีดีจีเด็กก็ยาล้ำยาล้ำจะนอนมาติวจะนอนอีดีจีเด็กก็มาต้มยาถัดตัวจ้าบีอีดีจีเด็กมาเลยฟังไว้กูยีฟังไว้กูสกัดดาวีบีโร่ปฏิเสธอันมันจะเชื่อไหลทันเนี่ยดีลมโย GPD เลี้ยวพันดีปีไหนเนี่ยส่วน MDG ด้วยอัศมีเลยไหมมาพันดีปีไหนก็ด้วย MDG ด้วยอัศมีบีมาหัวเนี่ยบาลูมันเลยยังไม่สิแบกกับไฟล์เลยไหมบาเจลูยังไม่สิแบกกับไฟล์เราเลยส่วนดี GPD ดีกว่าจะเนี่ยหาโน้ตไปด้วยกันมูรันโอแอนด์วีดูไปยังแต่ละกันอะไรท่าแล้วป่าวป่วยมูอัดด้วยกู GPD partition เลยไหม GPD partition อ่ะฟังไว้เรามาไม่ใช่ฟังไว้เรามาไม่ใช่หรอยังไม่สิแบกกับการลูกูเลยไหมยูฟโอบาเลยยูฟไฟดีฟังชันอันนี้มาส่วนเนาะสกัดดาก็เรามาสกัดดาเรามายีท่าเรา partition อ่ะนะส่งในส่วนrepetition อ่ะมันจะใช้ไปแล้ว right ในไล่ทางเนี่ย GPD อ่ะตัวเนี่ยตัว create ลงไปตัวเลยไปอ่ะแล้วไม่รู้ UFI ไม่ใช่ผู้ easy jet ใช่เด้อ easy jet ก็ scatter ออก GPD repetition ลงไปไหนดล่ะ GPD ตัว create ลงไปไหนดล่ะจนเราไม่ติดไม่ต้องรู้ป่ะไม่ต้องรู้ไม่ต้องไปถ่ายตัวจ้าไปพุ่งได้นี่พี่ easy jet ก็เข้าไปเนาะไอ้เหรอยังไม่ยังไม่ติดไม่ยาวส่วนเนาะกันซูละเว้ยยูเอฟไอไอตัวก็ตาตาไปวะเนาะอ่ะ factory image ก็ได้ไอ้ยังวาชินฮาวไอ้ยังวาชินฮาวมาก็ดี show off partition เลยอ่ะอันมันจะไม่ชิเพเนี่ยดีหาเลยเลยมั้ยสู้ดีมาเห็นเนี่ย partition เนเน่เลยเว้ยหัวแท้มาตบป่อมดี user area partition เนี่ยมาดีแท้มาเนเน่เลยเว้ยป่าเลยมั้ยคุณน่ะแล้ว full bar partition โหบาร์โห EMMC แท้โหดี partition นี่ป้ายมีตามาผิดตัวတော့ GPD แท้มาแล้วดี primary GPD แท้มาแล้วตัวแท้ยังไม่ตัวတော့အဲ့တော့ iPhone อ่ะ no မလာဘူးသူကတော့မြင်ရလိမ့်မယ် user part ထဲမှာလည်း data တွေဒီလိုမျိုး partition နဲ့မြင်ရမယ်ဒီဘက်ကလည်းစစ်ကြည့်လိုက်မယ်ဆိုရင်လည်း Android version block တို့ဘာ model block ဘာညာတာတွေကတွေဒီဘက်မှာလည်းမြင်ရလိမ့်မယ်ဒါပေမဲ့ iPhone က no လာမှာမဟုတ်ဘူးအခုအဲ့တော့ဒီ version မှာ MDK တွေအနိုင်နေလို့ချင်း show off partition ကိုအမှန်ချင်းချစ်ပြီးသွားရင်ဒါလေးကိုအကောင်အမှန်ချင်းချစ်ပြီးသွားရင် repetition rate right နဲ့ရပြီဒါဆို okay နော်နောက်တစ်ခုက GPD ကအရေးကြီးတယ် GPD ကဘာဖြစ်လို့အရေးကြီးတာလဲ GPD ဆိုတာ partition တွေပဲGUID partition တွေပဲဒီကောင်ကဘာဖြစ်လို့အရေးကြီးတာလဲဆိုရင် firmware ထဲမှာမပါဘူးအမြင်ဖုန်းတွေအတွက်ဟုတ်ပြီနော် firmware ထဲမှာအမြင်ဖုန်းတွေအတွက် GPD file မပါလို့အရေးကြီးတယ်ဘယ်ရရတယ်လဲဒီ factory image အကွက်ကနေပဲ scatter အမှန်ကြီးချစ်ပြီးတော့ repetition ကိုအမှန်ကြီးချစ်ပြီး write နေလိုက်တာနဲ့ UFI က create လုပ်ပြီးသူ့ဟာနဲ့သူကြီးပြီးသွားတယ်ဒါအရင် version အဟောင်းတော့အရင် version အဟောင်းနိုးခြင်း factory image ကိုသွား firmware တွေကနိုးခြင်းshow off partition အမှန်ကြီးချစ်အကောင်လုံးအမှန်ကြီးချစ် repetition shit right နဲ့ရပြီဒါဆိုနိုးတော့လိမ့်မယ်ပြီးတော့မှ logo layer ဘာညာအတွက်ကတော့ပါစစ်ထည့်ခြင်းနဲ့မထည့်ခြင်းနေပေါ့နော်ဒါကောနေကိုဒါနောက်ပိုင်းကိစ္စနောက်ဝက်ပိုင်းအတွက်ကလည်းထဲမှာ data ထည့်ခြင်းနဲ့မထည့်ခြင်းနေကိစ္စမရှိဘူးဒါမဲ့ version အမြင့်ရောက်ရင်ဘာဖြစ်သွားမလဲကျွန်တော် version အမြင့်ကို synchronize လုပ်လိုက်မယ်ခဏဆောင်မယ် internet line ကနေသူကနေသူ update လုပ်သွားလိမ့်မယ်အဲ့ဒီနောက်ဆုံးထွက်တဲ့ version က download ဆွဲလို့မရပါဘူးဒီ synchronize ကပဲလုပ်လို့ရတယ် synchronize ကဒီ setting နဲ့ကိုသွားမယ်setting နဲ့ကနေဒီဘက်နားမှာ synchronize ဆိုရဲဒီ synchronize file ခလုတ်လေးတစ်ချက်နှိပ်လိုက်တာနဲ့ agree ဖြစ်သွားမယ်အဲသူကပြီးသွားရင်သူကနေသူဒီ your file ပိတ်ပြီးပြန်ဝင်သွားမယ် device database media tag xiaomi definition တို့ oppo definition mizu definition media tag definition အဲ့မှာစတာပဲဒီရာလေးသွားလုပ်လိုက်တာနဲ့ခွေးလေးဖြစ်သွားပြီအဲ့တော့ဒီနေရာမှာ तू update လုပ်နေတော့ကျွန်တော်နည်းနည်းလေးပြောချင်တာ GPD ကအရေးကြီးတယ်ကျွန်တော်ခုနပြောလို့စက်ခွန် kilobyte เนาะဒီကောင်က 32bit kilobyte ကဘာဖြစ်လို့ 32bit လဲဆိုတော့ 32kilobyte လဲဆိုတော့ GPD port 0 dot ပဲမလို့အဲဟိုမှာဆိုရင်ဗာလဲ Qualcomm မှာဆို GPD port 0 dot ပဲဒီကောင်က 32bit ပုံမှန်တိုင်းဆို GPD main 0နဲ့ backup 0နဲ့က 70kilobyte နဲ့ 70kilobyte နှစ်ခုပဲရှိတာဒီကောင်က port 0မလို့ 32kilobyte ရှိတာ EMMC ရဲ့ဆက်ဆက်လာခြင်းpartition ဆက်ဆက်လာခြင်းဆိုတာထက်၃ညနေပြီးတော့သူပြောလို့ 32kb ထိပေါ့ဒီထဲ 34 ရှိဖြစ်ရမှာစက္ကန့်စက္ကန့်ဒီကောင်ကဘယ်ရရလာတယ်လဲဘယ်ရမှရလာတာမဟုတ်ဘူး EMMC တစ်လုံးလုံး backup ယူရင်ဒီကောင်ပါလာမယ်ဒါမှမဟုတ် firmware ထဲမှာဒီကောင်မရှိဘူး firmware ထဲကနေလိုချင်တယ်ဆိုရင်တော့ factory image အကွက်ထဲကနေသွားပြီးတော့ရင်
partition เนี่ยก็เราอ่านเยอะเช็คไปตัว repetition อ่านเยอะเช็คไป right ก็ไหนไปไล่ทันเนี่ยตัวเนี่ยตัว create ลงไปเลยไหมมาเอาบุษย์เนาะไอ้ GPT partition ชีไม่ใช่เรื่องด้วยโน้มแล้วกว่าก็มาส่วน raw program zero เนี่ยมา GPT main zero บาร์เลย GPT bucket zero บาร์เลยไปตัว patch zero XML เลยที่ก่อนเลย partition ของพี่มีรับ patch ลงไปอ่ะเว้ยเอาไปเนาะจะนั่งเดี๋ยวมาเช็คเปลี่ยนสีจีไหมแต่ partition อันที่ชื่อตัวไอ้ 1666 ชื่อตัวไอ้อันนี้มา data เรียนมีอะไรดีได้ไม่ได้เลย user partition มา partition ไม่ได้จนเอา factory image กว่ากูเปลี่ยนตัวมา media tag กูยีทับไปคุณน่ะก็ fan web ไปจนเอาน็อตเข้าเปลี่ยนยี่จีไหมคุณน่ะได้ไหมยี่ไหม show partition พี่ตัวเองคุณน่ะรู้ system เพียวไหม system บาร์ลูเพียวได้เลยตัว change จะมาสู้ลูกเนาะ repetition มันจะเชื่อไปแล้วใช่เลยท้องสนามแม่ดูเล่าเล่าตัวเราเราดูดูไป partition บายบลายเด็ด34 set จ้าบอดเราลบบายบลายเด็ดท่าไป35มิล่ะทีมา 0xffff ดิบชิดตัวเลยทีมาเล ffff ดิบชิดตัวเลย ffff ดิบชิดเลย ffff ดิบชิดเลยสู้รู้ด่ากันดีกว่าสกัดดาวพัดเนี่ยมาตายไม่ตัวเลยสกัดดาวพัดเดี๋ยวมาดูแล f ดิบชิดเนี่ยไอ้ดอกพัดชิดตัวเลย partition จำบายเนี่ยมาคุยพี่ว่าpartition เปลี่ยนไปในเนี่ยมาไปพิจารณาตัดทาราซอไม่ถูกเปลี่ยนยีในเนี่ยมาเลยตัว d address ที่กูไป d อยู่ไปเลย0 3แม้กับ0 d d ส่วน im d img d 2ส่วนที่มา d img ยีจนเลยส่วน 0xfff เนี่ยยีเลย 0xfff กันเนี่ยใส่อยู่ที่เราที่ยีไปเลย5แม้พี่รอ vendor ส่วนเลย3แม้กับ fff กันเนี่ย d ที่ยีเลย system ส่วนเลย fff กันเนี่ย d ที่ยีเลยไอ้รอบาพิจารณาเลยตัวผมอยากฟังว่า d กันเนี่ย d กว่ากันเนี่ยยีวีตัวเนี่ยทำยังไงpartition ดิเวลเลปเจ้าเด้อพี่รอ system information นี่แหละบ่มันไม่มีอะไรฟังว่าแหละมันรู้ GPT เดียวแหละဝင်ตัวละซอ GPT แหละဝင်ตัวเลยだใบแม้ GPT อ่ะ GPT ไม่ห่มบ่ไฟล์ဝင်ตัวมันไม่ติด partition เปลี่ยนไปแล้วซอ partition ไปไปเลยだใบแต่ดูปอกกะ40 partition นี่ไปไปเลยแล้วขณะนี้ถั่วละ backup อยู่ป่ะだใบ GPT တော့ไม่มีอะไรหรอกแบนด้าเนี่ยจ๋าเดี๋ยวนั้นเราแบนด้าบาเผาไปอ่ะมาสกัดดาวดูรีดเนี่ยมาพยายามตัดหอบพี่เนาะไอ้พี่ตั๋วพี่ป่ะเนาะอกงพี่ตั๋ว EMC generator ตั๋วไปแล้วจนเรา identify นี่แหละชื่อเดโมเรนามเลยเปี่ยวตัวได้ user area บาแท้มาเลย partition ที่ไปเปี่ยวตัวได้เปี่ยวโอเคบาผิดโหลเลยคุณน่ะก็ပြောตะโล factory image อกว่าก็สกัดดาวผัดในญามาตอดะล้วยดิผัดสอดะล้วยสมมาสอดะล้วยดิผัดดิဒီမှာ TIMG อ่ะသူ့ရဲ့ summary က 0xfff တယ်တကယ်တော့ firmware တွေကသူ့ရဲ့ summary က 0xfff မှာဟုတ်တာ firmware တွေကကျွန်တော် MI5 တွေကိုတော့ပြမယ်ကတ်တဲ့ image image MD 659ဒီကောင် D partition ကိုကျွန်တော်တစ်ချက်သွားကြည့်မယ်ဒါလေးဟာ control f လေး DE D D2 D2 ကိုသွားမှာဒီမှာကြည့်သူ့ရဲ့ summary ကဒါဖြစ်ရမှာသူ့ရဲ့ summary နဲ့ partition sign เนี่ยတရားဖြစ်မှာဒီကောင်ရေးထားတာသူ့ရဲ့ summary က fff သူ့ရဲ့ဆုံးမှတ်က ff ဒီကောင်နဲ့ကဲတော့တလဲရေးတယ်အပေါ်ကမှန်သေးလားအပေါ်က68အပေါ်က D1 တော့ငါမှန်သေး68839လဲဟုတ်လားမသိဘူးကြည့်လိုက်အောင်မယ် D1 တော့မှန်လားလို့ D1 တော့မှန်တယ်68839 address ကဘယ်လောက်ဖြစ်သွားလဲဒီမှာကြည့်လိုက်4 49D7FFF ဘာဖြစ်လို့အဲ့ဒါရတာလဲဒီမှာဒီ9 3 9နဲ့ပါလဲဆိုဒီ9 3 9 3 9နဲ့ဒီကောင်လေးကပေါင်းလိုက်တယ်ဒီနည်းကူပေါင်းလိုက်ရင်ကခုနပြောတဲ့ဒီ 49D ဒီကောင်ရတယ် D1 ထိမှန်သေးတယ် D2 ကနေစပြီးအောက်ပိုင်းကသူတောက်တယ်လွဲ partition တွေဖြစ်သွားတယ်ဒီကောင် read တဲ့နေရာမှာဘာပြဿနာတက်သွားလဲမသိဘူးခုနလို star address ကနေဒီဟာရမှာ address ကနေဒီကောင်ရမှာဒီကောင်အဲ့ဒါကိုဘာတွေ read လိုက်လဲမသိဘူးဒလွဲတွေထွက်လာတယ်ဟုတ်ပြီနော်ဒလွဲတွေထွက်လာတော့ဒီဘက်ကနေ user part ကနေ partition ပြန်ပိုင်းရင်ပဲဖြစ်ဖြစ် partition မပိုင်းမနဲ့ repartition မလုပ်ဘဲနဲ့အမှန်ကြီးသွားပြီးချစ်ရေးလိုက်ရင်တော့မှဒီ system partition အမှန်ကြီးဒီအားတွေအကုန်လုံးဒီအောက်က t2 ကနေစပြီးတော့ဒီဟာအောက်ကဟာတွေအကုန်လုံးသူပြောထားတဲ့နေရာမှာပဲသွားရေးတော့မှာ t2 ဆိုတဲ့ကောင်ရေးရင် 0xfff ဆိုတဲ့ကနေကနေသွားရေးမယ်နောက်ဆုံးအထိ
panda f ကနေ ရေး မယ် system လေး f ကနေ ရေး မယ် user data လေး f ကနေ ရေး မယ် အဲ့တော့ နောက် ဆုံး ကြံခဲ့ တဲ့ ကောင်က ဘာ လဲ user data ပဲ အဲ့ နောက် ဆုံး ကြံခဲ့ တဲ့ မှာ user data ပဲ ကြံခဲ့ မှာ ရှေ့ မြတ် အကုန် ပြတ် မှာ အဲ့ user data ကြံခဲ့ တဲ့ data တော့ မှာ user data partition က သူ့ နေရာ နဲ့ သူ မဟုတ် ပဲ ਨੇ အဲ့ဒီ fffff ဆိုတဲ့ စာမျက် ကနေ ပြီးတော့ fffff ဆိုပြီးတော့ အဲ့ဒီ စုံမှတ် ထည့် ရေး မှာ ဆို ဒီ နားလေး ကနေ ဒီ နားလေး ပဲ ပြန် ရေး နေ မှာ ပဲ ဆိုလိုတာက တလွဲ ကြီး အဲ့လို့ ကြီး သုံး စားလို့ မရဘူး အဲ့တော့ mdk တွေကို deck ကြင် deck နိုးတဲ့ deck နေတဲ့ နေရာနဲ့ ကြင် ကိုယ်မှာလဲ fan wheel လေးပဲ ရှိတယ် ဆို ဘယ်လို ကြင် ရမလဲ နံပါတ် 1 ခင်ဗျားတို့ လုပ် ကြည့် ရမှာက array define လုပ် ကြည့်ပါ factory emmc factory erase ပဲ ဖြစ်ဖြစ် ဒီ ဘက်က erase ပဲ ဖြစ်ဖြစ် လုံးဝ လုံးဝ ဒီ ထဲမှာ data ရှိ သေးတယ် ဆိုရင် လုံးဝ မနေပါ နဲ့ user area part ထဲ မှာ ဆိုလဲ လုံးဝ မနေပါ နဲ့ mdk တွေ screen lock ufi နဲ့ screen lock ဖြုတ်တယ် သေသွားတယ် တစ်ချက် ဒီမှာ last ကြည့်ဟို partition လေး ရှိ သေးလား partition ရှိ သေးတယ် ဆိုရင် တော့ ခင်ဗျားတို့ သေသွားတာ hardware အကြောင်း ဖြစ် လိမ့်မယ် partition မရှိ တော့ဘူး တခါ တလေ ရောက် တချို့ phone တွေ ရှိ တယ် အဲ apu meep လို့ data တွေ ပဲ ကြောင် သွားတာ လား ဒါ မှ မဟုတ် ufi ကြောင် ပဲ ကြောင် သွားတာ လား ဘာ လား ညာ လား တော့ မသိ ဘူး အဲ့လို k isp ထောက် ပြီး သွားတာ နဲ့ ကို ဒီ ထဲ မှာ ရှိ တဲ့ data တွေ အကုန် ပြတ် သွားတာ တွေ လည်း ရှိ တတ် တယ် အဲ့ ဆို ရင် တော့ cancel တာ ပဲ အဲ့လို မျိုး မဟုတ် ပဲ နဲ့ day မှာ data ရှိ သေးတယ် ဆိုရင် တော့ ဒါ hardware ကြောင့် ဖြစ် ချင် ပြီ မဖြစ် ချင် ဘူး hardware ကြောင့် မဟုတ် ဘူး ဆိုရင် တော့ ဒီ factory image အကွက် ကနေ လုံးဝ မရေး ပါ နဲ့ ရေး ကျင် တယ် ဆို ဒီ user part ထဲ ကနေ ဒီမှာ partition တွေ ပေါ် လာ လိမ့် မယ် ကျွန်တော် တစ်ခု မှာ ပြ မယ် နော် ခုနက background လေး ရေး ပြ ရ မလဲ အော် backup ယူ ထား တာ gpt လေး backup ယူ ထား တာ ကျွန်တော် gpt ယူ ထား တဲ့ gpt လေး ကို ကျွန်တော် ဒီ user area တွေ ကနေ အချက် သွား ရေး ပြ မယ် backup Xiaomi ဒီမှာ redmi c ရှိ တယ် user part ရှိ တယ် ဒီမှာ primary gpt gpt ကို user area တွေ ကနေ ရေး လို့ ရ တယ် ไปเนี่ยแหละอ่ะพี่ต่อยเปลี่ยนสิจิเลยมั้ยဒီဘက်မှာတော့အဲဘာမော်ရဲဘာညာတာတွေကလေးပေါ်လာနေเนาะဒီဘက်မှာလဲ partition တွေပေါ်လာဟုတ်ပြီအတိကလို့တာခင်ဗျားတို့အတိကလို့တာဘာလို့တာလဲဆိုတော့ GPD ပဲလို့တယ် MDK တွေတက်ဖို့ notebook GPD file မဲ့လို့တယ်ပြီးတော့အဲဒီထဲမှာ partition တွေရှိရဲ့ဒီမှာ double click နေပြီးဒီထဲမှာရေးမသိဘူးပြန်နှိုးလိုက်မယ်ဒီဘက်ကနေသွားရင်တော့ version အမြင့်မှာသိမယ် အဲ့နောက်ဆုံး version ဘယ်လောက်လဲ 1668 လုံးဝ factory image အကွက် ထဲမှာ ရှိတဲ့ media tag ဆိုတဲ့ tab က လုံးဝ သုံးစားလို့ မရပါဘူး โอเค เนาะ ဒီ အကွက် ထဲ ကနေ ပဲ ရေးပါ ဒီ ထဲမှာ partition တွေ ပေါ် ວ່າ ဘယ်လို လုပ် ရမလဲ backup file တခုခု ရှိ ဖို့ လိုတယ် backup file မရှိဘူး ဆို ခင်ဗျားတို့ ဘယ်လို ရမလဲ software သမားတွေ ဒီ နေရာ မှာ လုတ် ပေးလို့ ရတယ် ဘာလဲ ဆိုတော့ ufi ကလုတ် တယ်လို့ မျိုး ဒီ scatter ကို ဖတ် ပြီးတော့ gpt primary gpt.bin ဆိုတဲ့ file လေး create လုပ်ပေးပါ အဲ့ဒါဆို primary gpt.bin ဆိုတဲ့ file လေးကို create လုပ်ပေးလို့ရမယ်ဆိုရင် ဒီ user area အကွက် ထဲမှာ ထည့်ရေးလိုက်တာနဲ့ ဒါမှမဟုတ် ဒီ user area ဒီ အကွက် မှာ ရေးလဲ ရ အတူတူပဲ ဘယ် ထဲက နေသွား ရေး အဲ့ ထဲမှာ ထည့်ရေးလိုက်တာနဲ့ ဒီလို partition table တွေ model number တွေ ပါတယ် ညာတွေ ပေါ် လာ လိမ့်မယ် ကျွန်တော် ပြန် ရေး ပြမယ် နော် ဟို ဘက် ထဲက နေ ဒါ erase လုပ် လိုက်အောင် ပြီးတော့ဒီဘက်ထည့်ရနေအဲ့ဒါပါတီရှင်းမရှိတော့ဘောเนาะအခုဖြတ်ပြီးသွားရဲ့ဆိုတော့โอเคပါတီရှင်းမရှိတော့ဒီအကွက်ထည့်ရနေခုနကဘက်ကဖိုင်ဒီ GPD ဟိုပါတယ်ဟိုပါတယ်မော်ဒယ်နံပါတ်ဘာညာတော့မပေါ်တော့ဘူးဒါပေမဲ့ဒီမှာလာပါတယ်ဒီဘက်ကမော်ဒယ်နံပါတ်ကဘာလို့ပေါ်တယ်လဲဆိုတော့ဒီကောင်ကြည့်ရတာဟိုပါလဲဖိုရာနာမည်ကိုပဲယူထားလိုက်တယ်ဒီနေ့တကယ်တမ်းဒီလိုပဲပေါ်အောင်အဲ့ဒီလိုပေါ်ပြီးဆိုတော့မှဒီထဲမှာဘူပါရာဆိုတဲ့ဖိုင်ရှိကျင်တဲ့ရှင်မဲ့မရှိကျင်ဘူး recovery ဆိုတဲ့ firmware တွေအဲ့ recovery IMG FFB ဆိုတဲ့ firmware တွေအဲ့ FFB IMG အဲ့လိုမျိုး firmware တွေအဖိုင်တွေတွေလာထည့်ပေးလိုက်ရင်ခင်ဗျားတို့လုံးနိုင်ကြီးရှိသေးတယ် line ကတော့တက်ချင်မှတက်မယ် NVD မပါတဲ့အတွက်ဒါပေမဲ့ MDK ဆိုတော့လည်း line မတက်ရင် NVD ဖြစ်ရတာပဲ GPD နဲ့ပဲလာတယ် အဲ့တော့ GPD ကလည်း firmware တက်မှမပါလို့ UFI ကစေတနာနဲ့ create လုပ်ပေးတယ် easy git တက်မှပါမပါကျွန်တော်မသိဘူးဒီ function
scatter ဖတ်ပြီးတော့ gbd create လုပ်ပေးတဲ့ function ပါမသိဘူးဒါပေမဲ့ ui file ကပါတယ် ui file ကပါတော့ပါတယ်ကောင်းတယ်ဒါပေမဲ့ပြဿနာကခုနနောက်ဆုံးထွက်တဲ့ version မှာ scatter ကိုဖတ်တဲ့နေရာမှာစောက်တယ်လွဲဖတ်တယ်အဲ့တော့ gbd create လုပ်တဲ့နေရာမှာလည်းပောက်တယ်လွဲဖြစ်တယ်ပြီးရင်ပြန်ရေးတော့လေ repetition ကိုအမှန်ချင်းမချင်းတော့မှမချစ်ဖဲထားရင်တော့မှသူက partition ကသူပြောလို့ဒီမှာ fd ဖြစ်တယ် fd ဖြစ်တော့ဒီနားလေးမှာ f နဲ့သွားရေးတယ်အခုဒီမှာဆိုရင်ဟိုအားတော့မပါတော့ဘူးဗျာဗာလေ t1 t2 ထိတောင်မရောက်တော့ဘူးတွေ့လားဒီအောင်နားလေးက t1 t2 လဲပါသေးရပဲဒီအပွားဟာတွေလဲပါသေးရပဲဒါတွေအကုန်လုံးလဲ fd ဖြစ်သွားရဲ့အဲ့မှာโอเคเนาะအဲ့တော့ mdk ရဲ့ uf1 ရဲ့ဒီ mdk အကွက်ကရေးရင်သိမှာ version အနှိမ့်ပြန်သိရင်လဲသိမှာပဲအနှိမ့်စင်းရင်ねဟုတ်ပြီဘယ်လိုလုပ်ရမလဲ remix account လောက်ကြောက်ကျင်တယ်အနှိမ့်စင်းရင်ねဒီဘက်အကွက်ထဲမှာလာရေး file လေးတစ်ခုချင်းစီရွေးရေးအနှိမ့် version နဲ့က partition လေးတွေဒီနားမှာတစ်ခုချင်းစီတစ်ခုချင်းစီတစ်ခုချင်းစီရွေးပြီးရေးဒါဆိုရင်တော့အဆင်ပြေမယ်မဟုတ်ဘူးဆိုရင်ဒီဘက်ကနေအလွယ်တကူပဲ factory firmware လေး scatter လေးရွေးပြီးတော့ right နှိပ် repetition နှိပ်နှိပ်မနှိပ်နှိပ် right နှိပ်လိုက်တာနဲ့ account သိပြီ vibrate ပဲတုံ data လေးနည်းနည်း boo party a boo 1ထဲမှာ data ဝင်လို့ vibrate တော့တုံလိမ့်မယ်ဒါမဲ့သိပြီဟုတ်ပြီနော်ဒါ factory image ပါလို့မကောင်းတည်းပါလဲညာလဲပေါ့အဲ့တော့ဒီညမှာခင်ဗျားတို့ထပ်ပြီးတော့လေ့လာအောင်ကအဲ software သမားတွေကလုတ်ပေးလို့ရတာကဒီ version အတွက်အဆင်ပြေအောင် UFI ကလည်း version update မထွက်သေးခင်သူလုတ်ပေးလို့ရတာကစကတာကိုဖတ်ပြီးတော့ gbd ခုန primary gbd.bin ဆိုတဲ့ file လေး create လုပ်လို့ရအောင်လုပ်ပေးပါ Okay เนาะကျွန်တော်ကတော့လုပ်ဖြစ်ရလဲလုပ်ဖြစ်လဲမယ်ဒါပေမဲ့လောလောဆယ်တော့မလုပ်ချင်သေးဘူး update ပဲစောင့်လိုက်မယ်ပြင်တာကြီးဟုတ်ပြီနော်ဒါမှမဟုတ်အလွယ်ဆုံးကလုပ်ချင်တယ်ဆိုရင် version အနှိမ့်ပြန်သင်း version အနှိမ့်မှာဆိုရင် credit တော့သုံးလို့မရဘူးဒါပေမဲ့ခုနက error မရှိဘူးvashin အနေမှာဆိုရင်လွယ်လွယ်လေး factory image အကုန်လုံး show all partition နှိပ်ဒါတွေအကုန်လုံးအမှန်ချစ်ချစ် repetition အမှန်ချစ်ချစ် right ကိုနှိပ်အဲရပြီအနေဆင်းမလားအဲ version အနေဆို drum CA version အနေဆင်းမလားဒါမှမဟုတ်အကောင့်လောက်ကြောင်းမလားပါလားညာလားအကုန်ရပြီပေါ့နော်မဟုတ်ဘူးဆိုရင်တော့အဆင်မပြေဘူး MDK ပဲကွာကွန်းလည်းအတူတူပဲလာမှာပဲထင်တာပဲဘာလို့လဲဆိုတော့ RAM 6 Pro တွေကျွန်တော်စီခဏခဏလာတယ်အဲ version ဟိုအကောင့်လောက်ဖြုတ်ချင်လို့ version အနေဆင်းလိုက်တယ်တည်သွားတယ်ပါညာဆိုပြီးတော့အဲ့လိုမျိုးခဏခဏလာတယ်အဲ CA တွေ6တွေလည်းခဏခဏလာတယ်ဒီနောက်ပိုင်းအပြုတ်လို့လေဒီ UFI ရဲ့ဟိုကအဆင်မပြေတော့လို့ဟုတ်ပြီနော် Okay အားလုံးကိုကျေးဇူးတင်ပါတယ်ဒီကနေပြီးတော့တခခုတည်သွားမယ်လို့ထင်ပါတယ်ဘာမှမသိဘူးဆိုရင်တော့မှ real file ရဲ့ဒီ factory image အကွက်ကသုံးစားလို့မရဘူးဆိုတာသိသွားရပြီနောက်ဆုံး version မှာပြီးတော့ GPT နဲ့ပတ်သက်တဲ့ knowledge လေးတွေ MDK နဲ့ပတ်သက်တဲ့ knowledge လေးတွေလည်းရစေချင်ပါတယ်နောက်ပိုင်းကျရင်လာပါလိမ့်မယ်Android 10မှာဆိုရင်ပြဿနာပိုဆိုးသွားပြီ Android 10နဲ့9နဲ့အခုပြောင်းမှာဆိုဘာလဲဆိုတော့K10 K20 K30 တွေ Android 10ရောက်တော့ဖြစ်သွားလဲ partition တွေပဲတဲ့မှာ GPT တဲ့မှာ system တို့ user data တို့ဘာလို့ညာတို့ system တို့ vendor တို့ဘာလို့မရှိတော့ဒီထဲမှာ super ဆိုတဲ့စကားလုံးကြီးမှရှိတော့တယ်ဒါပေမဲ့အဲ့ super ဆိုတဲ့စကားလုံးကြီးကကိုယ်စီမှာရှိတဲ့ firmware ကဒါအနှိမ်ဖြစ်နေမယ်ဆို super မပါဘဲ system တို့ဘာလို့ပဲပါလာမှာအဲ့တော့အဲ့မှာရေးလို့ကလည်းမရပြောင်း Android 10နဲ့လာမယ်ဆိုရင်လည်းအဲ့မှာပြဿနာရှိတယ်နောက်တစ်ခုက sparse image တို့ non sparse image တို့ဒီ UFI ကဟန်ဒယ်လုပ်နိုင်ပြီလားအဲ super ဆိုတဲ့ partition နဲ့မှာကသူက sparse image ကိုသုံးထားတာ sparse image ဆိုတာက data တွေကဘယ်လိုမျိုး raw အနေနဲ့မရှိဘူးဒီ file တစ်ခုလုံးယူသုံးလို့မရအောင်ပြန်ဖြည့်ပြီးမှသုံးရတာအဲ့ဒါမျိုးတခုရေးပြမယ်ဥပမာတခုရေးပြမယ်အဲကျွန်တော် recovery ရေးမယ်ပြီးသွားရင်အလွယ်ဆုံးဖြစ်တဲ့ user data ရေးမယ်တူတူလေးနှစ်ခုအစမ်းပြအောင်နော်ဒီဘက်ကစာလေး log လေးဖတ်ကြည့်အောင် recovery processing recovery img တဲ့ writing recovery recovery img ကို process လုပ်တယ် recovery ရေးတယ်အဲဒီလောက်လောက်ပြီးတယ် processing user data img ဒီမှာဘာစကလုံးလေးပို့လာတယ် writing sparse image user data user data က sparse image မလို့ဒီကနေရင်းမယ်ဆိုဒီကောင်က uf file ကဘာလုပ်ပြရလဲဆို non sparse ဆိုပြီး raw version ဖြစ်အောင် raw image ဖြစ်အောင်ပြန်ပြောင်းပေးရတယ်ကျွန်တော် sparse တွေ non sparse ဒီပြောင်းနေတာဘာညာတာရကတွေကကျွန်တော်ဘယ်ထဲမှာ super ထဲမှာပါပြီးသား super img ထဲမှာပါပြီးသားအဲ့ဒီဗီဒီယိုလေးကိုပြန်ကြည့်ပါsuper img ဒီထဲမှာကျွန်တော်ကြောထားပြီးပြီသားအဲ့တော့ပြီးချင်အဲ့ထဲမှာနေနဲ့ပြန်ကြည့်ပါသူတို့တွေအတွက်အသေးစိတ်ကတော့ sparse လား non sparse လား raw လားအဲ့ဒါဘာခေါ်တာလဲဘာလဲညာလဲသိချင်တော့နောက်ထပ်ဗီဒီယိုတစ်ခုမှာကျွန်တော်ပြောပြရင်ပြောပြမယ်ဟုတ်ပြီနော်ဒီ recovery တုန်းကတော့ sparse image လို့မရေးဘဲနဲ့ user data ကျတော့ဘာလို့ sparse image လို့ရေးတာလဲအဲ့ဒါမျိုးပေါ့
ဟုတ်ပြီเนาะအားလုံးပဲကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တစ်ခေါက်ဘာတွေတင်ပေးရရင်ကောင်းမလဲဆိုတော့ကျွန်တော် comment လေးတွေပေးပေးထားပါအောင်เนาะ Okay good night bye